သူစိတ်ထဲမှာခတ်တယ်လို့ထင်တယ်မလှုပ်ချင်ဘူးမလှုပ်နိုင်ဘူးပေါ့နော်ဒါမျိုးတွေသူတွေးတဲ့ဟာကိုပါလေးတို့က3ခုအရန်ခတ်တာပါတယ်နော် seldom တော်တော်လှုပ်ဖို့ဆိုတာကွာဒါပေမဲ့ तू က never တော့မဟုတ်ဘူးနော် never တော့မဟုတ်ဘူးနော် तू ကအပြည့်ထွက်တယ်ဆိုတာတော်တော်လုံးဝမထွက်တာကကြီးက never မထွက်ဘူးတရက်တာကိုပြောတာနော်ဒီတရက်တာနဲ့ပတ်သက်လိုက်ဘယ်တော့မှမထွက်ဘူးပြင်အထဲမှာပဲစာရေးတင်နေတယ် okay ဒါပေမဲ့ဒီလိုမျိုးလောက်တာတော့ရှားတယ်လောက်တော့လောက်တယ်ဒါပေမဲ့ရှားတယ်အဲ့ဒါဘာလဲဆိုဒီချက်ကတဲ့တရက်တာလုံးမှာတဲ့ seldom ကလာပေါ့နော် dance လောက်တာတွေကရှားတယ်လောက်ခဲတယ်ပေါ့နော် dance လောက်တာလောက်ခဲတယ်တခါတည်းကြရင်ဒီချက်ကနေပြီးတော့မှပျော်လို့ဆိုပြီးတန်ဆိုဒီချက်ရဲ့ပူချီကက်လေးတွေကိုကပြတယ်လေနော်အဲ့တော့ဒီချက်ကကတော့ဒီတရက်တာနဲ့ပတ်သက်မယ်ဆိုရင်ကခဲတယ်လုံးဝမကတော့မဟုတ်ဘူးနော်ကတယ်မဲဒီချက်နော်ကတာပေါ့နောက်တယ်လေခါကျပပလေးတို့တော့ကပြသေးတယ်နော်နဲ့လှုပ်တော့တာပဲ really dance နော် seldom dance really dance တခါတည်းကြိုင်လို့အလဲတွေမှာတစ်ချိန်လောက်ပဲပုတ်ချဆိုပြီးရှိနေတတ်မယ်ဒီချက်နော်တစ်ချိန်လောက်ပဲပုတ်ချဆိုပြီးတော့တခါတည်းမှာမနဲ့အစောကြီးတစ်ချက်လောက်ကလိုက်မယ်ကြာကိုတွေးလို့စလိုက်မယ်ပြောင်းလိုက်မယ်ဒီချက်သားကိုစလိုက်မယ်ဒီချက်တစ်ပဲမလေးတွေကိုစပဲပပလေးတို့ကိုစအဲ့တော့ကတာကတော့ seldom really hardly dance မှတ်ထားမယ်နော်အဲ့တော့ပပလေးတို့ကအဲ့ဒါလေးကိုပြောပြီးတော့မှ never go outside ဆိုတာရှိရမယ်ပေါ့နော်အဲ့တော့ seldom really hardly dance ဒါတခြားရှင်းပြတာပေါ့နော်အဲ့ဒါလေးတစ်ခုပဲကြံပါတယ်အဲ့တော့ပပလေးတို့ကလည်းတရက်တာမှာလောက်တာအရန်ခဲရင်းတဲ့ဟာဒီချက်ကိုပြောပြရမယ်ပေါ့နော် seldom really hardly အဲ့ဒါလေးတွေကိုပပလေးတို့ရဲ့တရက်တာ timeline လေးဆွဲရတော့မှာဖြစ်ပါတယ်